Hello,အားလုံးပဲမင်္ဂလာပါ။အခုဗီဒီယိုမှာဆရာကနော်ဒီ array နဲ့ cup နဲ့သုံးပြီးတော့အရာဝတ္ထုတွေကို copy ပွားပေါ့နော် copy ပွားတဲ့အချိန်မှာဒီ cup ကဒီလိုကွေးနေတဲ့နေရာတွေမှာအရာဝတ္ထုတွေပုံပြတ်သွားတဲ့ဟာကိုဆရာတို့ဒီရှောင်လွှဲပြီးတော့နော်ဘယ်လိုမျိုးပုံမပြတ်ဖက်နဲ့ပုံမှန်အတိုင်း copy ဘယ်လိုကူးလဲဆိုတာကိုဆရာပြောပြမယ်နော်အဲ့တော့ဒီလိုပြဿနာမျိုးကတချို့လူတွေကြုံမှုမှာပေါ့နော်တချို့လူတွေကလည်းစသုံးတဲ့လူတွေလည်းဒီလိုလုပ်နေကိုမသိသေးဘူးပေါ့နော်အဲ့ဒါဆိုတော့ဘယ်လိုပဲဖြစ်ပေါ့နော်ဒီလိုပြဿနာကြုံလာရင်ဘယ်လိုလုပ်ရမလဲဆိုတာဆရာပြပေးမယ်ဥပမာဆရာတို့ကဒီမှာ cup နဲ့နော်ဒါ blender ရဲ့ cup ပေါ့နော် blender ရဲ့ cup နဲ့ဆရာ cup တစ်ခုဆွဲထားတယ်ဒါလေးကဆိုကြပါစို့ကျွန်တော်တို့ပလဲလဲဆွဲလေးလုပ်မယ်ဆိုပါစို့နော်အဲ့တော့ဒီ spear တွေကိုဆရာတို့ကဒါ UV spear ပဲနော် spear တွေကိုဆရာတို့ကဒီ cup ပေါ်မှာ copy ကူးပြီးတော့လို့အပြည့်တင်တာပေါ့နော်အဲဆိုရင်တို့လွယ်လွယ်ကူလုပ်လို့ရတယ်အဲဆိုကျွန်တော်တို့ကဒီ array modifier ကိုတင်လိုက်မယ်နော် array modifier တင်လိုက်ရင်ကျွန်တော်ဒီလို array တွေကိုကျွန်တော်အရွယ်အစားပမာဏပေါ့နော်ကျွန်တော်တို့ကြိုက်သလောက်တင်လိုက်ဒါ x တွေ y တွေကအရင်မကြည့်ဘူးလောလောဆယ် x ပါပဲ x ကို copy ကူးသွားတာပေါ့ရတယ်နောက်မှအခုလောဆယ်ဒါ30လောက် copy ကူးလိုက်မယ်ပြီးတော့မှဆရာတို့ဆက်ပြီးတော့လုပ်အောင်နော်လိုရရင်ဒါပြန်ညှိလို့ရတာပေါ့နော်အရေးအတွက်ကဟုတ်လားအနေအများနော်ဟုတ်ပြီအဲ့ဒါဆိုတော့ဆရာတို့ဒီ array modifier အခုပြီးသွားပြီဆိုတော့ minimize လေးလုပ်ထားလိုက်နော် apply မလုပ်သေးဘူးနော် apply မလုပ်ဘူးပြန် minimize လေးလုပ်ထားပါပြီးရင်အပေါ် cup modifier တင် cup modifier ကအရာဝတ္ထုတစ်ခုကိုဒီ cup တိုင်းပုံပြောင်းတာနော်အဲ့ဆိုတော့ default x က x အဲ့ဆိုဒီ x ဝင်ရိုးတိုင်းသူကဒီလိုအရှည်လိုက်သွားမယ်နော်ဒီမှာဆရာတို့ y လို့ထားရင် y ဝင်ရိုးတိုင်းအရှည်လိုက်သွားမယ်ဒီမှာငါတို့ကအရှည်ရပါလဲဆို x ဝင်ရိုးဖြစ်တဲ့ကြောင့်ဒီနေရာမှာ x ထားတာမှန်တယ်ပေါ့နော်အဲဆိုတော့ cup object ဆိုပြီးတော့ဒီကောင်လေးကိုဒီ picker လေးကို click နှိပ်ပြီးတော့ဒီ cup ကိုရွေးပေးလိုက်ရင်အဲဒီလိုမျိုးဟုတ်လားဒီ object ကဒီ cup ထဲမှာသွားပြီဆရာတို့ဒီမှာ spear နဲတာများတာရှိရင်ဒီ array တွေကိုသွားပြီးတော့ကျွန်တော်တို့ဒီကောင်လေးကိုနည်းနည်းတင်လို့ရတယ် short လို့ရတယ်ဟုတ်လားနော်နောက်တစ်ချက်ကဆရာတို့ဒီမှာကြည့်လိုက်ဒီကောင်နည်းနည်းလေးပို့သွားတယ်ဆိုပါစို့နော်နည်းနည်းလေးပို့သွားတယ်ဆိုရင်ဆရာတို့ဘာလုပ်လို့ရလဲဆိုဒီ spear ရဲ့ scale ကိုနည်းနည်းလေး short လို့ရတယ်နော် x scale y scale z scale ကိုဒီနားလေးကိုကျွန်တော် drag ဆွဲဒီလို drag ဆွဲလိုက်ရင်သုံးလုံးတစ်ပြိုင်နဲ့ short တာဖြစ်သွားတယ်နောက်ပြီးတော့ shift ကိုဖိပြီးတော့ဖြည်းဖြည်းလေးဆွဲလို့ရှိရင်နော်ဒီ drag ဆွဲလိုက်ပြီးတော့ shift ကိုဖိပြီးရွှေ့ရင်ဒီလိုတန်ဖိုးကနည်းနည်းလေးပဲသွားတယ် shift ကိုဖိထားရင် blender မှာဗာလဲ slow down နော်အဲဆိုဒီသုံးကိုတပြိုင်နဲ့ဆွဲလိုက်ရင်ကျွန်တော်တို့ကညှိလို့ရမှာ okay အဲဆိုတော့ငါတို့ play လဲဆွဲလေးဖြစ်ပြီပေါ့ဒါပေမဲ့အခုမှ ဆရာပြောခြင်းနဲ့ ဟုတ်တာပေါ့ပြဿနာအခုမှစနော်ဘာလဲဆိုတော့ဒီ spear တွေကကြည့်လိုက်ဒီနားတွေကလုံးလုံးလေးတွေအဆင်ပြေတယ်ဒီ down ကျိုးနေရာတွေမှာ spear အလုံးမဟုတ်တော့နော်အဲဒီနားတွေမှာဒီလားကျွန်တော်ပုံပြတ်သွားတယ်နော်ရွှင်ရွှင်ကြီးတွေဖြစ်သွားတယ်အဲ့ဒါအဆင်မပြေဘူးလားဒီနားတွေကွေးတဲ့နေရာတွေမှာရွှင်ရွှင်ကြီးတွေဖြစ်သွားတယ်ဟုတ်ပြီအဲဆိုတော့ဆရာဒီနေ့ပြပေးမှာဒီ problem မဖြစ်အောင်လို့ပြပေးမယ်နော်အဲဆိုတော့ဆရာဒီ spear တွေကိုဒီလိုမျိုး copy ကူးတဲ့အချိန်မှာဒီလိုပုံစံတွန့်မသွားအောင်ဘယ်လိုလုပ်ရမလဲဆိုတာပြပေးမယ် okay အဲဆိုတော့ဆရာဒီ modifier တွေကိုပြန်ဖြတ်လိုက်မယ်နော်ဒီ spear ကိုဆရာတို့နောက်တစ်မျိုးလုပ်မယ်အဲဆိုဒီ cup modifier ပြန်ဖြတ်မယ်ဒါကိုလည်း array ကိုလည်းပြန်ဖြတ်အဲဆိုတော့ငါတို့ဒါ original တိုင်းပေါ့နော် spear တစ်လုံး cup တစ်ခုရှိနေတယ်အဲဆိုတော့ငါတို့ကဒီလိုပုံစံမျိုးလုပ်မယ်ဆိုရင်ဆရာတို့ကဒီ spear ကို array ထည့်ပြီးတော့ cup တင်လို့မရဘူးနောက်ထပ်အရာဝတ္ထုတစ်ခုကိုတင်ပေးရတယ်အဲ့ဒါဘာလဲဆိုတော့ငါတို့ရှင်းရှင်းလင်းလင်း plane တစ်ခုထည့်လိုက်နော် add ဆိုပြီးတော့ကျွန်တော် mesh plane တစ်ခုထည့်လိုက်အဲဆို plane တစ်ခု center မှာရောက်လာလိမ့်မယ်ဆရာတို့ဒါ top view ကိုပြောင်းလိုက်မယ်ပြီးတော့ scale နဲ့ဒီ plane များကိုနော်ဒီ spear အရွယ်လောက်နော်အတိလောက်ဖြစ်အောင်ဆရာတို့ချိန်လိုက်ဟုတ်လား okay ဒီလောက် spear နဲ့အတိလောက်ဖြစ်သွားပြီပြီးရင်ဆရာတို့ထုံးစံတိုင်းဘာလုပ်မလဲဆိုတော့ဒီ scale ratio တွေပြောင်းသွားတဲ့အတွက်ကြောင့်ငါတို့ control A ပေါ့နော်ဆရာ shortcut လေးဖွင့်ပြမယ်ဟုတ်လားဒီမှာ shortcut တွေကဒီမှာကြည့်နော် control ကိုနှိပ်ပြီးတော့ဟုတ်တာပေါ့ apply scale လုပ်လိုက်ရင်ဒီ scale ratio တွေမှန်သွားပြီဟုတ်ပြီနော် okay အဲဆိုတော့ဒီတစ်ခေါက်တော့ငါတို့ကဒီ spear ကိုဆရာတို့က copy ကူးပြီးဒီပုံမှာမထားဘဲနဲ့ငါတို့က plane ကိုအရင်ဆုံးဒီ plane ကိုဒီပုံမှာတင်လိုက်မယ်ပြီးတော့မှ plane နေရာမှာ spear ရင်းနဲ့အစားထိုးလိုက်နော်အဲ့လိုလုပ်ပုံလုပ်နည်းလေးကြည့်အောင်အဲဆိုတော့စောစောလုပ်ပုံလုပ်နည်းအတိုင်းပဲငါတို့ဒီ plane များကိုဆရာတို့ array modifier တင်လိုက်မယ် x မှာပဲတင်လိုက်ကျွန်တော်တို့စောစောလိုပဲ
ဒါအတိုင်းဒါတစ်ခုကြည့်တင်လိုက်ပေါ့နော်ဒီကောင်တွေကအရှည်ကြီးဖြစ်သွားမှာမဟုတ်ဘူး repeat ဖြစ်သွားတာလား speed ကဒါပလိန်းများတယ်လေဒီလားဒီမှာအစစ်ကလေးတွေနေတယ်နော်ဒါပါလေ repeat ဖြစ်သွားတာ14ခု15ခုအစင်ပြေလောက်ထားလိုက်နောက်မှအတိုးချော်လုပ်မယ်နော်ပြီးတော့စောစောလိုမျိုးပဲငါတို့ curve modifier တင်လိုက်မယ်ပြီးတော့ curve ကိုဒီ shape ကိုရွေးပေးလိုက်ရင် okay ဒီမှာလို့သာဖြစ်သွားပြီပေါ့နော်အဲဒီလိုဝင်သွားပြီငါတို့မပြည့်သေးဘူးမပြည့်သေးရင်ဆရာတို့ဒီ array ကိုနည်းနည်းတင်ပြီးတော့ဟုတ်လားဒီမှာပြည့်သွားအောင်လုပ်လိုက်နော်ပြည့်သွားအောင်လုပ်လိုက်ရင် okay အခုနေကြတော့ကျွန်တော်ကြော်သွားလားပါလားမမြင်ရဘူးကိစ္စမရှိဘူးနောက်မှပြန်ညှိမယ်နော်ဒါဆိုတော့ဒီ curve တွေဝင်သွားပြီဆရာတို့က curve လိုချင်တာမဟုတ်ဘူး speed တွေလိုချင်တာအဲ့ဆိုရင်ငါတို့ကဘယ်လိုလုပ်ရလဲဆိုလို့ရှိရင်နော်ဒီမှာဆရာတို့ကဒီ speed ကိုနော်ဒီ curve နဲ့ link ချိတ်ပေးရတယ်နော်ရိုး link မယ်ဟုတ်ပြီနော်အဲ့ဆိုတော့ငါတို့က link ချိတ်မယ်အဲ့ဆိုဒီ plane များကကျွန်တော်ဒီ modifier တွေပိတ်ထားတာဖွင့်ထားတာအရေးတော့မကြည့်ဘူးเนาะပိတ်လည်းပိတ်ထားလိုက်ဟုတ်လားဒီမှာသူကပုံမှန်တိုင်းဒီလိုရှိနေတယ်เนาะဟုတ်လားဒါကျွန်တော်တို့ speed ဥစ္စာပေါ့ plane များသူ original တိုင်းကျွန်တော် modifier တွေကိုပိတ်ထားလိုက်เนาะအဲ့ဆိုတော့ဒီပုံမှာကျွန်တော်တို့ကဗာလဲ link လုပ်ပေးလိုက်မယ်เนาะ speed ကိုရင် select မှဒုတိယဗာလဲဒုတိယတစ်ချိန်မှာ plane ကို select မှ plane ကဘာဖြစ်နေရမလဲဆိုတော့ plane ကလိမ်မွေအောင်လေးဖြစ်နေရမယ် speed ကပန်းအောင်လေးဖြစ်နေရမယ်ဒီလိမ်မွေအောင်ဖြစ်တဲ့ကောင် active object လို့ခေါ်တယ်เนาะပြီးရင်ငါတို့က shortcut တစ်ခုနှိပ်မယ် link လုပ်တဲ့ shortcut က control p เนาะဒါရိုး link အဲ control p နှိပ်လိုက်လို့ရှိရင်ဒီလို link object ကဆိုရင်ပန်းရောင် object ကလိမ်မော်ရောင် object ကို link လုပ်သွားတယ်เนาะအဲဆိုလိမ်မော်ရောင် object ကပေးရင်เนาะအဲပန်းရောင် object ကအနီရောင် object ကပန်းရောင်ပေါ့เนาะအနီရောင်တော့မဟုတ်အနီရောင် object ကဟုတ်ကြ shine เนาะအဲဆိုရိုး object ပဲเนาะ set parent to object ဆိုတာလေးနှိပ်ပေးလိုက်ရင်ဒီကောင် link ဖြစ်သွားပြီသဘောတရားကတော့ဆရာတို့ဒီ plane ကိုရွှေ့လိုက်ရင်เนาะဒီ speed ကပါသွားပြီเนาะ plane ကပေးရင်ဒီကောင် shine เนาะအဲ့လိုဖြစ်သွားတယ်เนาะဒီကောင် select မှာဒုတိယတာကိုမှတ်ရတယ်เนาะဒါ basic တက်တဲ့လူကတော့သိပါတယ်เนาะဟုတ်ပြီအဲ့ဆိုဆရာတို့ဒီ array ကိုကျွန်တော်ဖွင့်လိုက်ရင်ဒီ object ကသူက array နဲ့ copy ပွားသွားတာပေါ့เนาะအဲ့ဒီကမှာဆရာတို့ဘာလုပ်ရှင်လဲဆိုတော့ဒီ parent shine ဒီလို link ချိတ်ပြီးသွားရင်ဒီ parent object ရဲ့နော်ဒီ object data object properties ထဲမှာဘာရှိလဲဆိုတော့ instancing ဆိုတဲ့အကောင်ရှိတယ်အဲ့ instancing ထဲမှာသူ့ရဲ့ parent သူ့ရဲ့ shine object တွေကိုဒီ parent object face time နော်ဒီ face တစ်ခုမှာတစ်ခုစီကိုမလို့က instant လုပ်လို့ရတယ် vertex မှာလုပ်လို့ရတယ် face မှာလုပ်လို့ရတယ်အခုက none ဖြစ်နော် vertex ဆိုရင်ဒီလားဒီ vertex ရှိတဲ့နေရာတွေအကုန်လုံးမှာ speed တွေတစ်ခုစီပေါ်လာတယ် okay နော်အဲ့ဒါ face ဆိုရင် face အလယ်မှာ vertex တစ်ခုစီပေါ်လာတယ်ဒါဆိုတော့ငါတို့ကဒီ shine object speed ကိုဆရာတို့ကဘာလို့ဆရာမလို့တော့လဲဆိုတော့ဆရာတို့က array လုပ်ဆရာမလို့ဘူးเนาะသူ original object ကိုပဲဆရာတို့က array လုပ်တယ်ပြီးတော့သူ့မှာ curve ကတင်ပြီးသားဟုတ်လား curve ကိုပြန်ဖွင့်လိုက်ဒီပေါ်ရောက်သွားပြီเนาะအဲ့ဆိုဒီ shade မှာကြည့်လိုက် speed တွေကပုံမပြတ်တော့เนาะကျွန်တော်တို့က front view မှာကြည့်လိုက်မယ် speed တွေကအလုံးတိုင်းပဲရှိနေပုံမပြတ်တော့ဒါပေမဲ့ဆရာတို့ problem ကဘာလဲဆိုတော့ငါတို့ကဒီ plane များကြီးကိုမလိုချင်ဘူးဟုတ်ပြီနော်ငါတို့ speed ပဲလိုချင်တယ်ဆိုရင်ဒီ properties တွေကိုသွားပြီးတော့ဒီထဲမှာပဲ instancing အကွက်ထဲမှာပဲဒီ instancing ကပိတ်နေဖွင့်လိုက်နော်ဒီ object properties ထဲမှာ instancing ဖွင့်ပြီးတော့ဒီထဲမှာငါတို့ကဒီမှာ face ထဲမှာ copy ကူးထားတယ်နော်နောက်ပြီးတော့ဆရာတို့ဒီမှာ show instance ဆိုတာက instant လုပ်တဲ့အရာဝတ္ထုပေါ့နော် parent object ကိုမြင်ချင်လားမမြင်ဘူးလားဒါဆိုရင် viewport ထဲမှာမမြင်ရတော့ဆရာတို့က viewport မှာရော render မှာရောနှစ်ခုစလုံးမှာပိတ်ထားတာအဲဒါဆို render ရော viewport ရောနှစ်ခုစလုံးမှာမမြင်ရတော့ဒီတစ်ခုလည်းပိတ်ထားပြီး render မှာဖွင့်လိုက်ရင် render မှာအဲ့ plane များကြီးပြန်ပေါ်လာလိမ့်မယ်နော်အဲဒါကြောင့် render မှာလည်းပိတ်ဖို့အရေးကြီးတယ်ဟုတ်လားဟုတ်ပြီအဲဆိုတော့ဒီ speed တွေကိုဆရာတို့က scale ပြင်ခြင်းနှစ်နည်းပြင်လို့ရတယ်ဒီကနေပြီးတော့ပဲစသွားလို့ဆရာတို့ scale နဲ့လို့ပြင်လိုက်လို့လည်းရတယ်နော်အကြည့်သေးဟုတ်လားကြည့်သေးမယ်ကျွန်တော်တို့မှာထပ်နေတယ်ပေါ့ထပ်နေတော့ဆရာတို့ဒီကောင်လေးကိုဆရာတို့ကျွန်တော် scale နဲ့ပြင်လိုက်ဟုတ်လားဒါဆိုရင်ထိသွားပြီဟုတ်လားအဲ့ဆိုဒီအချိန်လေးမှာငါတို့ဒီကောင်တွေကဘာဖြစ်သွားလဲspeed တွေကျွန်တော်တို့ကလည်းဟိုဒါပုံမပြတ်တော့ဘူးပေါ့နော်လုံးဝအလုံးတိုင်းပုံစံတိုင်းရတယ်အဲ့တော့ကျွန်တော်ကဒီကောင်တွေကိုနည်းနည်းကျဲကျင်တာပေါ့နော် speed တွေကိုကျွန်တော်နည်းနည်းကျဲကျင်တာတို့ဘာလို့ဖြစ်ချင်းဒီက scale ကကြတော့ကျွန်တော်တို့ plane မြောက်လို့ဒါဆရာတို့က speed တွေကိုဆရာတို့ကလည်းအစိတ်ကျဲလို့မရဘူးတွေ့လားဒီကောင်ဆို speed တွေတေးသွားတာပဲရှိတယ်တစ်ခုနဲ့တစ်ခုကျဲမသွားဘူးเนาะဒီ speed တွေကိုနည်းနည်းကျဲသွားအောင်ကျွန်တော်ဒီနားလေးဒီမှာနည်းနည်းလေးကျဲသွားအောင်လုပ်ရှင်လဲဆိုလို့ရှိရင်เนาะဒီကောင်နဲ့လုပ်လို့ရတယ်
ဒီဥစ္စာတွေကနော် instance တွေက scale by face size ဆိုတာလေးကိုအမှတ်ချလိုက်အဲ့ဒါအရင်သေးသွားလိမ့်မယ်အဲ့ဒါဒီ factor ကိုကျွန်တော်တင်ပေးလိုက်ရင်ဒီလားကျွန်တော်တို့ကအကြီးကြီးလိုချင်တော့ပြင်ပေးရဒါလေးဆိုဒီမှာနည်းနည်းလေးဟသွားအောင်လုပ်လို့ရတယ်အများကြီးဟလို့ရတယ်ထပ်သွားအောင်လုပ်လို့ရတယ်နော်အဲ့ဒါဆိုတော့ကိုယ်သဘောပေါ့နော်ဟုတ်လားအဲ့တော့ scale ပြင်လို့ရနှစ်နေရာရှိတယ်နော် scale by face size ရဲ့နောက်ပြီးဒီကောင်ကတော့ original object ရဲ့ scale ကိုပြင်တာဟုတ်လားနော်ဒါကိုပြင်ကြအဖြစ်ကျွန်တော်ဒါကျဲသွားမှာမဟုတ်ဘူးနော်အတူရှိပဲညာသွားမှာဟုတ်လားဒါကိုပြင်လိုက်ရင်တော့ဒီလိုအတူရှိအလုံးရေအတွက်ပေါ့နော်အလုံးရေအတွက်ကိုပြင်တာအလုံးရေအတွက်ကဒီကနေပြန်တိုးပေးလို့ရတယ်ဟုတ်လားဟုတ်ပြီနော်ဒါအလုံးရေအတွက်ကိုပြင်တာဟုတ်ပြီအလုံးရေအတွက်ရပါပြီဆိုရင်ငါတို့ကဒီ sphere အကြီးသေးကိုပြင်เนาะငါတို့ instance ကိုပြန်သွားရမယ်အဲ့ဒီကဒီ factor ကိုပြင်ပြီးเนาะဒါဒီတစ်နော်ဟုတ်ပြီနော်အဲ့ဆိုတော့ဒါငါတို့အဲ့လို instant လုပ်တဲ့အချိန်မှာเนาะ array နဲ့ instant လုပ်တဲ့အချိန်မှာ cap ကလို့အကွေးတွေရှိတဲ့နေရာမှာကျွန်တော်တို့ object တွေကိုပုံပြတ်မသွားအောင် scale ဥစ္စာပေါ့နော်ပုံပြတ်မသွားအောင် array နဲ့ cap ကိုသုံးတဲ့နည်းเนาะအဲ့ဆိုတော့အဓိကအချက်ကပါလဲဆရာတော်ကဒီ plane များခံပြီးတော့ plane ခံပြီးတော့သုံးရတယ် plane များတွေကိုအရင်ဆုံး copy လုပ်လိုက်တယ်ပြီးတော့ link လုပ်ပြီးတော့ plane များတွေမှာ instant လုပ်လိုက်တယ်ကိုထည့်ခြင်းတဲ့ object ဒီ sphere မှာမဟုတ်ဘူးဘာမှမဆိုထည့်လို့ရโอเคเนาะအဲ့လိုလေးလို့ရင်တို့ဒီအကွေးတွေမှာပုံမပြတ်ဘူးเนาะတို့ကဒီရေးပိုက်တွေပါတွေလောက်တဲ့အခါမျိုးဆိုရင်တော့အဆင်ပြေတယ်ကျွန်တော်တို့ pipe 6ကလေးတစ်ခုဆွဲပြီးတော့ဒါတော့ပြီးလုပ်လိုက်ရင်ရေးပိုက်ကြတော့လို့အကွေးတွေမှာသူကကွေးသွားတာတဘာဝကြတာပေါ့နော်ဒီလိုဥပမာကျွန်တော်ဒီပလဲလွယ်စဲလိုဟာမျိုးကြတော့ဒီပလဲလုံးကိုပုံမပြတ်ရှင်မှုဆိုတဲ့အချိန်မှာဒီလိုပုံစံမျိုး array နဲ့ instant ကိုသုံးရမယ်အဲဆိုတော့ဒီလိုပုံမပြတ် array နဲ့ instant ကိုသုံးတဲ့နည်းနောက်တစ်နည်းရှိသေးတယ်ဗာလဲဆိုတော့ geometry node နဲ့เนาะအဲ geometry node နဲ့ဒီလို copy ကူးတဲ့နည်းကိုတော့ဆရာနောက်ထပ် lesson တစ်ခုနဲ့ပြပေးမယ်ဟုတ်လားเนาะ